မေရိကန်နိုင်ငံယူတာပြည်နယ်ကယူတာတက္ကသိုလ်မှာလူတဦးသေဆုံးခဲ့တဲ့သေနတ်ပြစ်မှုဖြစ်ပွားခဲ့တာကြောင့်တက္ကသိုလ်ပြောင်းဝင်ဝင်းကိုပိတ်ထားတယ်လို့ယူတာတက္ကသိုလ်ကပြောကြားခဲ့ပါတယ်။သေဆုံးနေတဲ့တက္ကသိုလ်ကျောင်းသူတဦးရဲ့အလောင်းကိုတက္ကသိုလ်ဆေးရုံအနီးကကားတစ်စင်းထဲမှာတွေ့ရှိခဲ့ပြီးနောက်မစခင်မှာတနင်္လာနေ့ည10နာရီမတိုင်မီမှာတက္ကသိုလ်တစ်ခုလုံးကိုပိတ်ပစ်လိုက်တာဖြစ်ပါတယ်။ရဲတပ်ဖွဲ့တွေဟာတန်တရားရှိသူကိုရှာဖွေနေတယ်လို့တက္ကသိုလ်ကပြောကြားခဲ့ပါတယ်။တန်တရားရှိသူဟာအရက်6ပေ3လမကိုလေးချိန်ပေါင်150ရှိတဲ့အသက်38နှစ်အရွယ်လူမဲအမျိုးသားတဦးဖြစ်ပြီးမိခိုးအောင်ခေါင်းစုပ်အုပ်ထုပ်အနေအောင်ပေါင်းပြီးဖနက်ဖြူနဲ့အဖြူရောင်အပေါ်ထက်အနှွေးတဲ့အင်ဂျီကိုဝစ်စင်ထားတယ်လို့ဖော်ပြထားပါတယ်။ 6'3", 250 pounds. အရက်6ပေ3လမပေါင်150လူမဲအမျိုးသားတဦးကိုဒီနေရာမှာတွေ့ခဲ့ပါတယ်။တနက်ပစ်ခတ်မှုဖြစ်ပွားခဲ့ပါတယ်။မော်တော်ကားတစ်စင်းထဲမှာတိတ်ဆုံးနေတဲ့အမျိုးသမီးတဦးကိုတွေ့ရှိခဲ့ပါတယ်ကျွန်တော်တို့ဥပဒေထုတ်ပြန်ထားပြီးတန်တရားရှိသူကိုရှာဖွေဖို့အတွက်ဒီအချိန်မှာအကူအညီပေးနေတဲ့အဖွဲ့တွေအများကြီးရှိပါတယ်တန်တရားရှိသူအမျိုးသားကိုတက္ကသိုလ်ဆေးရုံကနေမြောက်ဖက်ကိုခြေလင်းထွက်ခွာသွားတာကိုနောက်ဆုံးတွေ့မြင်ခဲ့ရတာဖြစ်ပါတယ်သူတို့ရှာဖွေနေတဲ့အမျိုးသားနဲ့တည်ဆုံးသူအကြောင်းသူဟာအရင်တော့ကရီစာဟောင်းတွေဖြစ်တယ်လို့ဝါလင်ကပြောကြားခဲ့ပါတယ်